အားလုံးပဲမင်္ဂလာပါရှင် Storyo Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့မေတ္တာကြီးမသူဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိတုန်းကတိုင်းမီတပီမှာတကြွယ်ကြီးတယောက်ရှိရဲ့။အဲ့ဒီတကြွယ်ကြီးမှာတဦးတည်းတော့တမီလေးတယောက်ရှိရဲ့။တမီလေးကတိတ်ချောတိတ်လှပြီးရင်ချင်းလိမ်မာတဲ့အတွက်မင်းကြီးမင်းသားတတိတကြွယ်တွေရောစင်ရဲသားတွေပါမကျန်အားလုံးကလက်ထပ်ပေါင်းသင်းကျင်ကြရဲတဲ့။ဒါပေမဲ့တကြွယ်ကြီးကတော့စေစပ်ပို့လာတဲ့လူမှန်သမ ्या ကိုတမီးလေးငယ်ပါသေးတယ်။အိမ်အောင်ပြုရမယ့်အရွယ်မရောက်သေးပါဘူးလို့ပဲပြောပြီးငင်းပေခဲ့တယ်။အဲဒီလူတွေထဲမှာတခြားတထေသား၃ယောက်ကတော့ဇွဲအကြီးဆုံးအဖြစ်ကြံ့ရင်ခဲ့တယ်။တထေသား၃ယောက်ကအချင်းချင်းတိုင်ပင်ပြီးတော့တကြွယ်ကြီးကိုတကြွယ်ကြီးခမညာအခုချိန်မှာတကြွယ်ကြီးတမီးလေးကငယ်ရွယ်သေးတယ်ဆိုတာမှန်ပါတယ်။ဒါကြောင့်ကျွန်တော်တို့၃ယောက်စလုံးတကြွယ်ကြီးစီမှာ၃နှစ်တိုင်တိုင်တစ္ဆာရှိစွာနဲ့အလုပ်လုပ်ပေးကြပါမယ်။ဘာမစို့ခိုင်းနိုင်ပါ रे ကျွန်တော်တို့ကိုသမင်းကျွေးယုံကလွယ်လို့ငွေတပြားတစ်ချမ်းမှမပေးပါနဲ့။၃နှစ်ပြည့်မြောက်တဲ့ခါကျတော့တကြွယ်ကြီးရဲ့တမီးဟာအရွယ်ရောက်လာမှာပါ။အဲဒီခါမှာကျွန်တော်တို့၃ယောက်ထဲကတကြွယ်ကြီးစိတ်တန်းကြဖြစ်တဲ့လူကိုတမန်အဖြစ်ရွေးချယ်နိုင်ပါ रे ။၃နှစ်လုံးလုံးအတူတကွနေလာခဲ့ကြတဲ့အတွက်ကျွန်တော်တို့၃ယောက်အနက်ဘသူဟာအသက်လျော်ဆုံးဆိုတာကိုတကြွယ်ကြီးကိုတွေ့မျက်မြင်ဆုံးဖြတ်ပါခင်ဗျာလို့ပြောကြလေတယ်။အဲဒီစကားကိုကြတော့တကြွယ်ကြီးလည်းဝမ်းမြောက်ဝမ်းသာဖြစ်တော်တာပုံ။ဒါကြောင့်တတိသား၃ယောက်ကိုသူ့အိမ်မှာထားပြီးအိမ်မှုကိစ္စဝါဝါကိုရောသူ့ရဲ့လုပ်ငန်းဆိုင်ရာကိစ္စတွေမှာကိုခိုင်းစီခဲ့တယ်။၃ယောက်စလုံးဟာသစ္စာရှိစွာနဲ့ဆောင်ရွက်ကြတယ်။တကြွယ်ကြီးခိုင်းသမျှမမမယွင်းအောင်တက်ညီလက်ရည်နဲ့ဆောင်ရွက်ကြတယ်။သုံးယောက်စလုံးဘလောက်ပဲပင်မန်းပေမဲ့တကြွယ်ကြီးရဲ့တမီးလေးမျက်နှာကိုတွေ့လိုက်ရရင်အမောပြေသွားလေရှိတာပေါ့။ဒီလိုနဲ့သုံးနှစ်ပြည့်ဖို့ရက်ပိုင်းအလိုမှာတော့တကြွယ်ကြီးရဲ့တမီးဟာရုတ်တရက်ကွယ်လွန်သွားရှာပါလိမ့်ရော။တမီးကိုအင်မတန်တန်ရောစင်ကြီးတဲ့တကြွယ်ကြီးဟာယူကျုံမရဝမ်းနဲ့ပူဆွေးနေတာပေါ့။တိုနီတူပဲတတိသား၃ယောက်စလုံးဟာသူတို့အင်မတန်ချစ်မြတ်နိုးခဲ့တဲ့မိန်းကလေးတည်ဆုံသွားတဲ့အတွက်စိတ်ထိခိုက်ကြေကွဲကြရတယ်။ပထမဆုံးတတိသားကသကြွယ်ကြီးကိုကျွန်တော်ဟာသကြွယ်ကြီးရဲ့သမီးပေါ်မှာအင်မတန်ချစ်မြတ်နိုးမိတဲ့အတွက်၃နှစ်လုံးလုံးသစ္စာရှိစွာနဲ့သကြွယ်ကြီးခိုင်းစီသမျှကိုလှုပ်ပေးခဲ့ရပါတယ်။ဒါကြောင့်အာသူဘကိစ္စအတွက်ကုန်ကြသမျှကိုကျွန်တော်အကုန်ကြခံပြီးဦးစီးဦးဆောင်လှုပ်ဆောင်ခွင့်ပြုပါလို့ပြောတယ်။သကြွယ်ကြီးကလည်းသဘောတူခွင့်ပြုလိုက်တာပေါ့။တကြွယ်ကြီးရဲ့ခွင့်ပြုချက်ကိုရတော့ပထမတတိသားဟာအာသူဘကိစ္စကိုကြာကြာနာနာပြပြဆုံးဆုံးစီစဉ်ဆောင်ရွက်တယ်။အာသူဘကိစ္စတွေလည်းပြီးရောတတိသားကကျွန်တော်မှချမ်းသာမှုပျော်ရွှင်မှုတွေမှန်သမျှမရှိတော့ပါဘူးခင်ဗျာ။တတိကြီးရဲ့တမီးနဲ့သူပါသွားပါပြီ။ဒါကြောင့်အခုချိန်ကစားပြီးကျွန်တော်ဟာရသေဘဝနဲ့ရောက်ရပေါက်ရသွားပါတော့မယ်ဆိုပြီးတကြွယ်ကြီးရဲ့မျက်မှောက်ကထွက်သွားပါလိမ့်ရော။ဒုတိယတတိသားကကြတော့တကြွယ်ကြီးကိုကျွန်တော်ဟာတကြွယ်ကြီးရဲ့သမီးလေးကိုချစ်မြတ်လွန်းလွန်းတဲ့အတွက်တကြွယ်ကြီးစီမှာ၃နှစ်လုံးလုံးအခိုင်အကျေးဖြစ်နေစစ်စာရှိစွာလက်ခံပေးခဲ့တဲ့သူတစ်ယောက်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ကိုအခွင့်အရေးတစ်ခုပေးပါခင်ဗျာတဲ့။တကြွယ်ကြီးကဘလို့အခွင့်အရေးမျိုးလဲမောင်းရင်လို့မေးတာပေါ့။ဒုတိယတတိသားကလည်းမီးတကြိုပြီးလို့ကြံခဲ့တဲ့မိန်းကလေးရဲ့အယိုးစုတွေကိုစူဆောင်းတည်ကုန်ပြီးလဲဘေးမှာဆွဲခွင့်ပြုပါဒါဟာကျွန်တော်တို့ဘလောက်ချစ်မြတ်နိုးရဲဆိုတာကိုသတိပြတဲ့အနေနဲ့လဲဆွဲတဲ့ဘောမျိုးကျွန်တော်တည်တည်တည်ဆွဲထားမှာပါလို့ပြောတယ်။တကြွယ်ကြီးလည်းခွင့်ပြုလိုက်တာပေါ့။ဒါနဲ့ပဲဒုရီယာတတိသားဟာတကြွယ်ကြီးသမီးလေးရဲ့အယိုးတွေကိုတခုမကြံကောက်ပြီးကျိုးနယ်ခိုင်ခိုင်မာမာတည်တယ်။နောက်တော့လဲဘင်းမှာဆွဲပြီးသူ့အိမ်သူရကိုပြန်သွားပါလေရော။နောက်ဆုံးကြံခဲ့တဲ့တတိယတတိသားကတော့တကြွယ်ကြီးကိုကျွန်တော်ဟာတကြွယ်ကြီးရဲ့သမီးကိုချစ်မြတ်နိုးလွန်းတဲ့အတွက်တကြွယ်ကြီးစီမှာ၃နှစ်သုံးဖို့တကြွယ်ကြီးခိုင်းသမျှတစ္ဆာရှိစွာနဲ့အလုပ်လုပ်ခဲ့ပါတယ်။ဒီရက်တော့တကြွယ်ကြီးအနေနဲ့ကျွန်တော်ကိုအခွင့်အရေးတစ်ခုပေးပါခင်ဗျာလို့ပြောတယ်။တကြွယ်ကြီးကလည်းဘာအခွင့်အရေးလိုချင်ပါသလဲလို့ပြန်မိတာပေါ့။တတရာတထေးသားကတခြားတော့မဟုတ်ပါဘူးခင်ဗျာ။တကြွယ်ကြီးသမီးလေးကိုမိသားကြိုတဲ့တင်ကြိုင်းမြင်နေရမှာအမတ်တရားဖြစ်အမြဲတမ်းနေပါရစေတဲ့။တတရာတတိသားရဲ့တောင်းဆိုချက်ကိုတကြွယ်ကြီးလည်းလိုက်လျောခွင့်ပြုလိုက်တယ်။ဒီလိုနဲ့ပဲတတရာတတိသားဟာတကြွယ်ကြီးသမီးလေးမိသူတဲ့နေရာမှာတုတ်တန်ဆောင်တရာအဖြစ်တခြားဆန္ဒလာတွေနဲ့အတူတူနေထိုင်ခဲ့တယ်။ဆန္ဒလာဆိုတာကတုတ်တန်မှာနေပြီးတင်းကျိုင်းမြေကိုစောင့်ရှောက်သူမြေချင်းသူတို့စသဖြင့်တင်းကျိုင်းအလုပ်သမားတွေပေါ့။အချိန်တွေကတပြေးပြေးနဲ့ကုံဆုံးကြမြင်ခဲ့တယ်။ခြေတလုံးအိမ်သားရတိအဖြစ်နဲ့ရှောက်သွားနေတဲ့ပထမတတိသားဟာဂါရာမန်နရာတပ်တွေကိုတတ်တဲ့တခြားရတိတယောက်နဲ့အတူတကွတော်ရဲမှာနေတယ်။
တနေ့တော့တခြားယတိကပထမသတိသားကိုတင့်ကိုကြည့်ရတာအမြဲတမ်းမိုင်မိုင်တွေတွေနဲ့ပျော်မြူးနေရဲဆိုလို့တခါမှမတွေ့ရဘူးညာဆိုရင်လည်းတယောက်တည်းကြိတ်ပြီးမျက်ရည်ကျပူဆွေးတော့ကရောက်နေတာကိုကျွန်ုပ်သတိထားမိတယ်အသင်မှာဘလို့အခက်ခဲပြဿနာတွေရှိနေသလဲကျွန်ုပ်ကိုပြောပြပါကျွန်ုပ်ကူညီပါမယ်လို့ပြောတယ်ပထမသတိသားကလည်းကျုပ်ဟာမိန်းကလေးတယောက်ကိုတသက်မှာတခါသာချစ်ရတဲ့အချင်းမျိုးနဲ့အယူမှုချစ်ခဲ့ပါတယ်အဒီမင်းကလေးဟာကျုံနဲ့မပေါင်းရခင်မှာပဲတည်ဆုံသွားတဲ့အတွက်ကျုပ်ဘဝတစ်လျှောက်လုံးပျော်ရွှင်မှုဆိုတာမရှိတော့ပါဘူးလို့ပြန်ပြောတာပေါ့။ဒါနဲ့ယတိကလည်းအော်ဒါလားဒီကိစ္စအတွက်ကျွန်ုပ်ကူညီနိုင်ပါရဲ့လွယ်လွယ်လေးပါ။ဟော်ဒီအိုးလေးတဲကရေကိုကျွန်ုပ်မန်းပေးလိုက်ပါမယ်။အဒီရေမန်းကိုယူသွားပြီးမင်းကလေးရဲ့အယိုးတွေကိုရေမန်းနဲ့ပြတ်ဖမ်းလိုက်ရင်ငကုံမူလအတိုင်းမင်းကလေးပြန်ပြီးအသက်ရှင်လာပါလိမ့်မယ်တဲ့။ပထမသတိသားလည်းဝမ်းသာအားရနဲ့ရှင်လန်းသွားတာပုံဒါနဲ့ရေမန်းမန်းတက်တဲ့ရည်တီကအိုးရဲကရေကိုမန်းတော်တယ်ပြီးတော့အရေးကြီးဆုံးအချက်ကမိန်းကလေးရဲ့အယိုးတွေကိုမိန်းကလေးရုပ်အလောင်းမီးတကျခဲ့တဲ့မူလနေရာဆဲမန်းမှာနေရာချပြီးမှကျုပ်ရေမန်းနဲ့ဖြန်ရမယ်ဒါမှသာနှစ်ခုတိုင်းပြန်ဖြစ်လာမှာတယ်ပထမသတိသားလည်းရည်တီကိုကျေးဇူးတင်စွာနဲ့ကတော့နှုတ်ဆက်ပြီးပျော်ရွှင်မြူးတူးစွာနဲ့ထွက်လာခဲ့တယ်နောက်ဆုံးတော့တကြွယ်ကြီးစီကိုပြန်ရောက်သွားတာပုံပထမသတိသားကတကြွယ်ကြီးကိုတွေ့တော့ပြပြသလဲနဲ့တကြွယ်ကြီးတမီးရဲ့အယိုးတွေကိုဗမာမြုပ်နှံထားပါသလဲခင်ဗျာနောက်ပြီးတကြွယ်ကြီးရဲ့တမီးကိုမိတကြိုတဲ့နေရာအစင်မှန်ကိုဘယ်နေရာဆိုတာမှတ်မိရဲ့လားခင်ဗျာလို့မေးတယ်တကြွယ်ကြီးကလည်းငါရဲ့တမီးယိုးတွေကိုတော့ဒုတိယသတိသားကတခုမကြံတီကုန်ပြီးလွယ်စဲအဖြစ်ဆွဲထားတယ်ငါသမီးမိတကြိုတဲ့နေရာအစင်အမှန်ကိုတော့တတိယသတိသားကအဲ့ဒီနေရာမှာပဲယခုထက်တန်းသတိတရအမှတ်တရအနေနဲ့နေထိုင်နေတယ်။နေပါအောင်မင်းလက်ထဲမှာလည်းရေအိုးတိုးနဲ့ဘလို့ဖြစ်လာတာလဲလို့မေးတာပုံ။တကြွယ်ကြီးရဲ့အမေကိုပထမသတိသားကလည်းတကြွယ်ကြီးရဲ့သမီးလေးအသက်ပြင်းရှင်တာကိုတွေ့ရတော့မယ်ဗျ။ဒါကြောင့်အယိုးတွေလဲပင်ဆွဲသွားတဲ့ဒုတိယသတိသားကိုတွေ့အောင်ရှာပေးပါ။ပြီးတော့တတိယသတိသားစီကိုတွားကြရအောင်လေ။ဒါနဲ့ပဲတကြွယ်ကြီးဟာသူ့ရဲ့အခိုင်အစီတွေကိုလူဖြန်းပြီးဒုတိယသတိသားကိုတွေ့တဲ့နေရာကခေါ်ခဲ့ပို့မှကြားလိုက်တယ်။ဒုတိယသတိသားဟာလည်းမကြခင်ရပိုင်းတွင်မှာပဲအယိုးတွေကိုလဲပင်မှဆွဲပြီးရောက်လာတာပေါ့။တကြွယ်ကြီးဟာရေအိုးကင်ထားတဲ့ပထမသတိသားအယိုးလဲဆဲဆဲထားတဲ့ဒုတိယသတိသားနဲ့တူတင်းကြိုင်ဆောင်ဘဝရောက်နေတဲ့တတိယသတိသားစီကိုရောက်ခဲ့ကြတယ်။တတိယသတိသားလေးကမိန်းကလေးမိတကြိုခဲ့တဲ့နေရာအစစ်မှန်ကိုညွှန်ပြလိုက်တာပေါ့။ပထမသတိသားကဒုတိယသတိသားစီကအယိုးရီအလုံးကိုနေရာမှန်မှစုပုံပြီးရေအိုးတွေကရေမှန်နဲ့ပတ်ပြန်လိုက်တယ်။အဲဒီချိန်မှာပဲမိန်းကလေးရဲ့အယိုးရီဟာချက်ချင်းပဲအသားတွေပြန်ပြေးလာပြီးမီးမတကြိုခင်ကအတိုင်းအဝတ်အစားအပြည့်စုံနဲ့ပြန်လဲအသက်ဝင်လာခဲ့တယ်။မိန်းကလေးဟာလည်းသူ့အဖြစ်ကိုသူဘာမှနားမလဲဘဲနဲ့ဖေဖြစ်သူတကြွယ်ကြီးရဲ့ဘေးမှာသွားရလိုက်တာပုံ။အဲဒီအချိန်မှာပဲပထမသတိသားကအာရပါရကဲကျွန်တော်ကတော့တကြွယ်ကြီးရဲ့သမက်အဖြစ်ရွေးချယ်ပြီးမိန်းကလေးနဲ့လက်ထပ်ပေးပါတော့ခင်ဗျာကျွန်တော်ယူလာခဲ့တဲ့ရေမန်းရဲ့အကျိုးအာဏာတင်ကြောင့်တကြွယ်ကြီးရဲ့သမီးလေးဟာအသက်ရှင်လာရတာမဟုတ်လားဒါကြောင့်ကျွန်တော်သာလျှင်တကြွယ်ကြီးရဲ့သမက်ဖြစ်ထိုက်ပါတယ်ခင်ဗျာလို့ပြောလိုက်တယ်ဒီတော့ဒုတိယသတိသားကမင်းဟာမင်းရေစင်မကလို့ရွှေစင်တွေပဲပါလာပြီမဲ့မိန်းကလေးရဲ့အယိုးတွေကိုငါရဲ့လယ်ဆွဲဖြစ်နှစ်ရှည်လာများဆွဲမထားခဲ့ရင်အခုလောက်ရှိဟိုတချမ်းဒီတချမ်းပျောက်ပြက်ပြီးမြေဩဇာဖြစ်နေရောပုံဒါကြောင့်တကြွယ်ကြီးခင်ဗျာတမီးကျော်လေးအသက်ရှင်ရတာဟာကျွန်တော်အမျက်တနိုးအယိုးတွေမပြောင်းမပြက်အောင်ထိန်းသိမ်းခဲ့လို့ပါဒါကြောင့်ကျွန်တော်ကသာသမက်အဖြစ်ရွေးချယ်တင်ပါတယ်လို့ပြောတယ်ဒီအခါတထရာတထေးသားကလည်းဒီမိန်းကလေးအသက်ရှင်မှုကိစ္စမှာရေမန်းနဲ့အယိုးတွေရှိုံနဲ့မပြီးသေးပါဘူးကွာသူ့ကိုတကြိုတဲ့နေရာအစစ်မှန်ကိုမတွေ့ရရင်ဘာမှဖြစ်လာမှာမဟုတ်ဘူးငါအနေနဲ့ဒီနေရာမှာနှစ်ပေါင်းများစွာအမှတ်တရဆောက်ရှောက်ခဲ့လို့သာဒီနေရာကိုမင်းတို့တွေ့ကြတာပေါ့။နုံမဟုတ်ရင်တော့ဘယ်နေရာဆိုတာဘသူမှသိကြတော့မှာမဟုတ်ဘူး။ဒါကြောင့်ဒီမိန်းကလေးရဲ့ခင်မွန်းဖြစ်တိုက်သူဟာကျွန်တော်ပါပဲခင်ဗျာလို့ပြောလိုက်တယ်။တကြွယ်ကြီးသမီးလေးကိုသူ့ပိုင်ထိုက်တယ်ငါပိုင်ထိုက်တယ်ဆိုပြီးတတိယသားသုံးယောက်ငင်းခုန်နေကြတဲ့ချိန်တကြွယ်ကြီးကလည်းမင်းတို့သုံးယောက်စလုံးကိုငါတန်ရောစင်ရှိပါရဲ့။ငါသမီးနဲ့လက်ထပ်ထိမ်းများတဲ့လူကြီးပါပဲ။သုံးယောက်စလုံးဟာငါသမီးလေးပေါ်မှာတကယ်တမ်းချစ်မြတ်နိုးကြရဲဆိုတာငါလက်ခံပါတယ်။ဒါပေမဲ့ဘသူကိုဦးစားပေးရွေးချယ်ရမလဲဆိုတာတော့ငါမဆုံးဖြတ်တတ်အောင်ဖြစ်နေတယ်။ဒါကြောင့်တရားမြတ်တာမှန်ကန်စွာစီရင်ဆုံးဖြတ်နိုင်စွမ်းရှိတဲ့သူတမစာရီမင်းသမီးရဲ့အဆုံးဖြတ်ကိုခံယူဖို့တွားကြရအောင်လို့ဝင်ရောက်ဖြန့်ဖြေးပေးတာပေါ့
တကြွေကြီးရဲ့အကြံဉာဏ်ကိုတထေးသားသုံးယောက်စလုံးကလည်းသဘောတူလိုက်ကြတယ်။ဒါနဲ့ပဲတကြွေကြီးရဲ့သမီးချော်လေးဟာတထေးသားသုံးယောက်နဲ့အတူသူတမစာရီမင်းသမီးမြမကိုရောက်သွားကြပါလေရော။သူတမစာရီမင်းသမီးဟာတကြွေကြီးနဲ့တကွတထေးသားသုံးယောက်ပြောပြတဲ့အဖြစ်အပျက်ကိုတည်တည်ကြာကြာနားထောင်လိုက်တယ်။ပြီးတော့မှသူ့ရဲ့စီရင်ဆုံးဖြတ်မှုကိုလိုက်နာကြပါမယ်ဆိုတဲ့ဝန်ခံကတိကိုတောင်းတယ်။အားလုံးကတဏီတညွတ်တဲ့လိုက်နာပါမယ်လို့ကတိပြုကြတယ်။ဒီတော့မှသူတမစာရီကလည်းဒီမိန်းကလေးပြန်လဲအသက်ရှင်ဖို့ရာအရေးကြီးဆုံးဖြစ်တဲ့အချက်၃ချက်ပါနေတယ်။အဲ့ဒီအချက်၃ချက်ကရေမန်းအယိုးစုနဲ့မိသကြိုတဲ့နေရာအစစ်အမှန်။ပထမတတိသားကရေမန်းယူလာခဲ့တဲ့သူ။ဒုတိယတတိသားကအယိုးတွေကိုမပြောင်းမပြန်အောင်ထိန်းသိမ်းတတ်တဲ့သူ။တတိယတတိသားကမိသကြိုတဲ့နေရာကိုစောက်ရှောက်တဲ့သူဖြစ်တယ်။၃ယောက်စလုံးဟာမိန်းကလေးပေါ်မှာဆွဲဆွဲလန်းလန်းချစ်မြတ်နိုးကြတယ်ဆိုတာကိုလည်းသိသာနိုင်ပါတယ်။ဒါပေမဲ့ဒီသုံးယောက်ထင်းကအစ်င့်ညော်ဆုံးသူကိုရွေးရမှာဖြစ်တဲ့အတွက်မိန်းကလေးမကွယ်လွန်မီကလည်းသူတို့သုံးယောက်စလုံးဟာတတိသားတွေဖြစ်နေပါလျက်တကြွယ်ကြီးစီမှာအညီအမျှသုံးနှစ်သုံးမိုးပင်ပန်းကြီးစွာအခိုင်အစီခံခဲ့ကြတယ်။မိန်းကလေးကွယ်လွန်သွားတဲ့အခါမှာလည်းသူတို့သုံးယောက်စလုံးဟာဘဝကိုရည်စုံမြုပ်ပြီးအချစ်မြတ်တာကြီးမပုံကိုသူ့အတိုင်းသာနဲ့သူပြခဲ့ကြတယ်။အဲဒါကိုစမ်းစစ်ကြည့်ရမယ်ဆိုရင်ပထမတတိသားဟာမိန်းကလေးရဲ့အတူပါကိုအဆအဆုံးတာဝန်ယူလှုပ်ဆောင်ပြီးတဲ့နောက်ပိုင်းယတိအဖြစ်နဲ့တော်ထွက်သွားခဲ့တယ်။အချစ်ကြီးစွာနဲ့အရာရာကိုမိန်းကလေးလောက်တန်ဖိုးမထားတော့ဘဲစွန့်လွတ်ပြီးသူတော်စင်ဘဝနဲ့နေခဲ့တယ်။ဒါပေမဲ့သူဟာသူတော်စင်ဘဝယတိကိုရောက်သွားတဲ့အတွက်သူဘဝဟာမဆုံးရှုံးခဲ့ပါဘူး။ပို့ပြီးတော့တောင်မှမွန်မြတ်သက်စင်တဲ့ဘဝကိုရောက်သွားခဲ့တယ်။ဒုတိယတတိသားကတော့အယိုးစုတွေကိုနှစ်ရှည်လများတစ်ချိန်လုံးလဲပင်မှာဆွဲကြရတဲ့အတွက်သူလည်းပင်မှာခိုးလို့ခုလို့ဖြစ်နေတာကလွယ်လို့တခြားစီထူးထူးခြားခြားမရှိခဲ့ပါဘူး။လူတွေရဲ့အမြင်မှာသူဟာယူဘဘလူတယောက်အဖြစ်ပြောင်းစရာပြက်စရာဘဝကိုပဲရောက်ပါတယ်။တတိယတတိသားကတော့တတိသားတယောက်ရဲ့တားဖြစ်နေပါလျက်မူလမွေးဖွားရာအတိုင်းဝိုင်းနဲ့နေခဲ့တဲ့အစဉ်တန်းကိုဆွန့်လွတ်ပြီးသူဘဝသူရစ်ပူစောသလိုတုတ်တန်စာဆန္ဒလတယောက်အဖြစ်အကဲရဲ့အရှုံချခံပြီးနေခဲ့ရတယ်။နေကြတဲ့လူရန်စားအစင်မှာပဲဇွဲရှိရှိနဲ့ချစ်ချင်းမြတ်တာရဲ့လေးနက်မှုကိုပြသကြရရောက်ပါရင်ဒါကြောင့်သူသားလည်းအနစ်နာခံနိုင်ဆုံးချစ်ဇွဲအကြီးဆုံးစံပြဖြစ်တဲ့အတွက်တထေးကြီးရဲ့တမတ်အဖြစ်တတိယတတိသားကိုရွေးချယ်လိုက်ပါတယ်လို့ဆုံးဖြတ်ပေးလိုက်တယ်။သူဓမာစာရီရဲ့ဆုံးဖြတ်ချက်ကိုအားလုံးလက်ခံသဘောတူလိုက်ကြပြီးရင်နောက်တတိယတတိသားဟာတကြွယ်ကြီးသမီးနဲ့လက်ထပ်ထိမ်များပြီးအသက်ဆုံးတိုင်းပေါင်းသင့်နေထိုင်သွားပါတော့တဲ့ကွယ်။အခုတင်ဆက်ပေးမှာကတော့ပိုဟန်နဲ့ကွန်ရင်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိတုန်းကတရုတ်နိုင်ငံမှာချင်းလို့ခေါ်တဲ့မျိုးနွယ်စုကကလေးငယ်လေးတယောက်မွေးဖွားလာခဲ့။ထိုကလေးကိုပိုဝန်လို့နာမည်ပေးခဲ့ကြတယ်။ပိုဝန်ဆိုတဲ့အဓိပ္ပာယ်ကတန်းကျွဲလို့အဓိပ္ပာယ်ရတာပေါ့။ဒီနေ့မှာတော့ပိုဝန်ဟာကျွေးတင်းကားတွေတန်းချီပိုင်မဲ့တတိလို့အဟောကုတ်ခံရတာကြောင့်ပိုဝန်လို့ခေါ်ခဲ့ခြင်းဖြစ်တယ်။ဒါပေမဲ့ပိုဝန်ဟာစားစရာပင်မရှိသလိုအဝတ်အစားကလည်းအမြဲတမ်းဆွဆွနွနွဖြစ်နေခဲ့တယ်။အဲဒီလိုဖြစ်ရတဲ့အကြောင်းရင်းကလည်းပိုဝန်ဟာသူ့ရှိသမျှငွေကြေးတွေကိုစင်ရဲသားတွေအတွက်ပေးသုံးလိုက်ခြင်းကြောင့်ပေါ့။သူစင်ရဲတွေကိုအလုံးအကျော်မဲ့ကြည့်ရှုဆောင်ရှောက်ခဲ့တယ်။ဒီနေ့မှာတော့သူ့ကိုယ်သူမေးတယ်။ဘာကြောင့်များရွှေစများစွာပိုင်ဆိုင်တဲ့တန်းကျွဲတတိလို့ခေါ်ကြတာလဲတဲ့။အဲဒီနောက်စင်ညစ်စွာနဲ့ပဲတောင်ပေါ်ကိုတက်သွားတဲ့အခါတောင်ပေါ်မှာကြီးမားလာတဲ့မွေကြီးတစ်ကောင်ပေါ်လာတယ်။မွေကြီးကကြီးလွန်လာတာကြောင့်ပိုဝန်ကိုတစ်ချက်ထဲနဲ့ပဲမြူချနိုင်တာပေါ့။ပိုဝန်လည်းကြောက်ကြောက်လူနဲ့တုံတုံရီရီဖြစ်နေပြီးကွန်ရင်ကိုမေးခဲ့စမ်းမ။ငါအသက်ကအခုနှစ်တထောင်ရှိနေပြီ။ဘာကြောင့်အခုထိနဂါးမဖြစ်သေးတာလဲ။အခုမင်းမြင်နေတဲ့အတိုင်းပဲလေ။ငါကစိတ်ထားကောင်းနေသဘောလောဘမကြည်ဘူးလို့ဆိုပြီးပြောလိုက်တဲ့အတန်ကိုကြတော့စိတ်သက်သာရရသွားခဲ့တယ်။ပြီးတော့ပိုဝန်ကကျွန်တော်မဲတော်ကိုမိခဲ့ပါမယ်ဒါပေမဲ့ဒီမြစ်တစ်ဖက်ကန်ကိုဘလို့ကူရမလဲလို့ပြောလိုက်တယ်။မွေကြီးကလည်းငါကြောပေါ်ကိုမင်းကိုတင်ခေါ်သွားမယ်တဲ့။ပိုဝန်ဟာချွဲကြီးကြီးဖြစ်နေတဲ့မွေကြီးရဲ့ကြောပေါ်ကိုတင်းတင်းကြပ်ကြပ်ဖတ်တွေ့ထားရင်တစ်ဖက်ကန်ကိုဝမ်းမြောက်ဝမ်းသာနဲ့ရောက်သွားခဲ့တယ်။ပိုဝန်ဟာခရီးတုတ်တုတ်နေလာရင်မကြခင်မှာပဲတဲဟိုကန်တစ်ခုကိုရောက်သွားတယ်။သူထမင်းတစ်လုံးမှားလိုက်တယ်။တဲခိုကန်ပိုင်ရှင်ကဘာကြောင့်ခမည်းတော်ကိုရောက်လာတာလဲလို့မေးတာပေါ့သူကကွယ်ရင်မေတော်စီကိုသွားဖို့အခုလိုခရီးဆက်နေတာပါလို့ဖြေတယ်ဒီတော့တဲခိုကန်ပန်ရှင်ကဒီလိုဆိုရင်ကျေးဇူးပြုပြီးတော့ကျွန်တော်အတွက်မေးခွန်းတစ်ခုမေးပေးစမ်းပါလာပါတယ်ကျွန်တော်သမီးလေးဟာစကားမပြောဘူးဗျအ
အဲ့ဒါဘာကြောင့်ဖြစ်ရလဲဆိုတာပါလေဘိုးဝမ်းလည်းတဲကိုကန်ပိုင်ရှင်ကိုတနာပြီးကုညီဖို့သဘောတူလိုက်တာပေါ့ကွန်ရင်ထံမင်းကုန်းသုံးခုမေးခွန်းရှိပြီးသူ့အတွက်တစ်ခုသာမေးနိုင်တော့မှာမဟုတ်လားဘိုးဝမ်းလည်းမှောင်တဲ့တိုင်အားခရီးစလာခဲ့တယ်နောက်တအိမ်ကိုရောက်တဲ့အခါတညသူ့အိမ်ဖို့ခွင့်တောင်းပါတော့အိမ်ရှင်ကတတိတယောက်ဖြစ်ပြီးဘိုးဝမ်းညစာစားခွင့်ကောင်းစွာအိပ်စက်ခွင့်ရသွားခဲ့တယ်နောက်တနေ့မနက်ပိုဝံထွက်ခွာတော့မယ့်အပြူမှာတော့တထေးကခမရကွန်ရင်စီသွားမလို့လားကျေးဇူးပြုပြီးကျွန်တော်အတွက်မိကုန်းတစ်ခုလောက်မေးခဲ့စမ်းပါဗျာကျွန်တော်ရဲ့ဥယျာဉ်ထဲမှာတန်မိုးကြီးတဲ့ပန်းပင်တွေရှိပါတယ်သူတို့ကကောင်းကောင်းခရီးဆိုင်ပေးမယ်အနည်း20ရှိပြီးမတိကြမပွင့်ကြဘူးဘာကြောင့်ဒီလိုဖြစ်ရလဲဆိုတာကျေးဇူးပြုပြီးကွန်ရင်ကိုမေးပေးစမ်းပါတယ်ပိုဝံလည်းတုံ့နှီးခြင်းမရှိပဲဟုတ်ကဲ့ကျွန်တော်မေးခဲ့ပါမယ်လို့ဂရီပေးလိုက်တာပေါ့သူကိုကွန်ရင်မဲတော့ကမင်းကုန်းတုံကူသားမေးခွင့်ပြုမှဖြစ်ပြီးအခုမေးရမှာက၄ခုဖြစ်နေတယ်။သူဘလို့လုပ်ရမလဲ။ပိုဝံဘလို့လုပ်မလဲဆိုတာအဖြေကိုသိပါတယ်။ပိုဝံကသူ့ကိုယ်သူငါမွေကြီးရဲ့တဲခိုကန်ပိုင်ရှင်ရဲ့တထင်းရဲ့ကိုဂရီပေးခဲ့ပြီးပြီ။ပေးထားတဲ့ဂရီဟာမြဲရမယ်လို့ပြောလိုက်တယ်။အဲဒီနာကွန်ရင်တစောင်းကိုရောက်တဲ့အခါမင်းကုန်းတုံကူကိုမေးဖို့ဖိတ်ခေါ်တယ်။ဘာကြောင့်မွေးကြီးကလောဘမကြီးနှစ်တထောင်တိုင်အောင်လို့စိတ်ထားကောင်းပါလည်းရန်နှကားမဖြစ်ရတာလေတဲ့။ကွန်ရင်ကလည်းသူ့ရဲ့ခေါင်းပေါ်မှာပက်လဲခွန်းနှလုံးရှိနေတယ်။အဲ့ဒါတွေကိုဖယ်ရှားလိုက်ရင်နှကားဖြစ်လိမ့်မယ်တဲ့။တပန်ပိုဝံကဘာကြောင့်တဲခိုကန်ပိုင်ရှင်ရဲ့သမီးဟာစကားပြောမပြောနိုင်ပါတလေလို့မေးပြန်နေ။ကွန်ရင်ကလည်းအဲ့ဒါကသူ့မလက်ထက်မဲ့သူနဲ့မတွေ့မချင်းဖြစ်နေမှာပါလို့ဖြေကြတယ်။အရင်နောက်ပိုဝံကဘာကြောင့်ဥယျာဉ်ထဲမှာအတိမတိရတာလဲမပွင့်ရတာလဲတဲ့။ကွန်ရင်ကသူ့ရဲ့ဥယျာဉ်ထဲမှာရွှေငွေတစ်တာခုနှစ်လုံးရှိနေတယ်။အဲ့ဒီယတနာတွေကိုတဝက်ခွဲမပေးလိုက်သမျှမပွင့်မတိကြပါတဲ့။ပိုဝမ်းလည်းကွန်ရင်ကိုကျွေးစုတင်စကားပြောပြီးမိမိအိမ်ကိုပြန်ဖို့ခရီးနှင်ခဲ့တာပေါ့။ပထမဆုံးတထေးသားကိုမေရော့ရဲ့အဖြေပေးလိုက်တယ်။ကျေးဇူးတင်လို့ယတနာတဝက်ကိုပိုဝမ်းကိုပေးလိုက်တယ်။ဒုတိယကွန်ရင်ပြောလိုက်တာတွေကိုပြောဖို့ပိုဝမ်းဟာတဲခိုကန်ပိုင်ရှင်တန်ကိုဝင်လာပေါ့။တဲကိုကန်ပိုင်ရှင်ရဲ့သမီးကသူ့ကိုမြင်လာနဲ့ပြန်လာပြီလားကြိုးစိုးပါတဲ့ပိုဝမ်းလို့စကားစတင်ပြောခဲ့တယ်။တဲကိုကန်ပိုင်ရှင်လည်းသူ့သမီးစကားပြောတာကိုကြားတော့အလွန်ပျော်ရွှင်သွားပြီးချက်ချင်းပဲပိုဝမ်းကိုသူ့သမီးနဲ့လက်ထပ်ခွင့်ပေးလိုက်တယ်။အဲဒီနောက်ပိုဝမ်းဟာမဲတော်ပြောတာတွေကိုမွေကြီးကိုပြပြဖို့အတွက်မွေကြီးထံကိုသွားခဲ့တယ်။မွေကြီးကသူ့ရဲ့ပနဲခွန်းနှလုံးကိုပိုဝမ်းကိုပေးပြီးမွေအဖြစ်ကနဂါအဖြစ်ကိုပြောင်းလဲသွားခဲ့တယ်။ဒီလိုနဲ့ကျင်နာတက်ပြီးစိတ်ကောင်းရှိတဲ့ပူဝံဟာရွှေတင်းကတန်းကြီးချမ်းသာတဲ့တတိတရာဖြစ်သွားပါတော့တဲ့ကွယ်။အခုတင်ဆက်ပေးမှာကတော့တစ္ဆာဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှေရှေတုန်းကဘာယာနတိပြီးမှရှိတဲ့မနက်ပြားဆိုတဲ့တကြွယ်ကြီးတယောက်ဟာအာနိမနက်ပြားယတိတပါအတွက်ကျောင်းသင်ငန်းဆောက်လုပ်လှူဒန်းပေးတယ်။ဒါကြောင့်မို့မနက်ပြားတတိကြီးဟာသူ့ရဲ့မယားနဲ့တာကိုခေါ်ပြီးအာနိမနက်ပြားယတိကြီးရဲ့ကျောင်းကိုတော်ရဖို့ဒါလီရဲ့နာမည်ကတော့ရညတ်တက်လို့ခေါ်တယ်။ရညတ်တက်ဟာယတိနဲ့သူ့မိဘနှစ်ပါးတို့စကားစမိပြောနေတော့ကျောင်းသင်ငန်းအတွင်းမှာရှိတဲ့တခုသောတောင်ပို့အနီးမှာဂျင်းကစားနေခဲ့တယ်။အဲဒီလိုကစားနေရင်ကဂျင်းဟာတောင်ပို့ခေါင်းတွေကိုကြာသွားပါလေရော။ဒါနဲ့ရညတ်ချက်လည်းတောင်ပို့ခေါင်းတွေကိုကြာသွားတဲ့သူ့ရဲ့ဂျင်းကလေးကိုနှံ့ယူလိုက်တယ်။တောင်ပို့ခေါင်းထဲမှာရှိတဲ့မွေပွေးတစ်ကောင်ကလည်းလက်ကိုကိုက်လိုက်တာပေါ့။ဒါနဲ့ရညတက်ကလေးဟာမွေအစိတ်တက်ပြီးအသေးလိုမျိုးမိမ့်မော့သွားပါလေရောဒီလိုနဲ့မိဘတွေဟာသူတို့ရဲ့သားငယ်ကိုမွေကြိုက်လို့လဲကြသွားတာလဲမြည်ရောအပြေးအလွနဲ့ပွေချီယူလာပြီးရှင်ရသေးရှင်မချထားလိုက်တယ်။ပြီးတော့အရှင်ရသေးကျွန်ုပ်တို့ရဲ့သားကလေးကိုစေးကူပေးပါလို့ဆိုတယ်။အဲဒီခါရှင်ရသေးကဒါယကာနဲ့ဒါယကာမတို့ငါဟာစေဝမန်းနေရာအင်းအိုင်ကလေးရေဒီယာတို့ကိုမတန်းဒါပေမဲ့ငါရဲ့မှန်သောစကားကိုဆိုခြင်းဖြင့်သစ္စာပြု၍ချမ်းသာအောင်သောဆောင်ရွက်ပေးပါမည်လို့ဆိုပြီးတငယ်ရဲ့ဦးခေါင်းကိုကိုင်းကငါဟာခုနှစ်ရက်တာမြတ်သာတရားတရားဖြင့်ကြည်ညိုလို့ယဟန်ပြုပြီးမြတ်သောအကျင့်ကိုကျင့်ခြင်းဖြစ်ပါတယ်။အဲဒါမှတပါယနေ့တိုင်းအောင်အနည်း50ကျော်ကာလပတ်လုံးယဟန်အဖြစ်၌မမွေးလျော်ပေမဲ့လည်းသူတစ်ပါးတီမာကိုရှက်တဲ့အတွက်လူမထွက်ဘဲအောင်းဤလို့သာနေနေရပါတယ်။အဲ့ဒီလိုငါဆိုသောမှန်ကန်တဲ့သစ္စာစကားကြောင့်ဤတငယ်ယတန်တက်ဟာအသက်ရှင်ပါစေတည်းလို့သစ္စာပြုလိုက်တယ်။အဲ့ဒီလိုယတိသစ္စာပြုပြီးတဲ့အစုံမှာတော့ယညတ်တက်ရဲ့ဥက္ကောင်မရှိတဲ့အစိတ်တွေဟာရှော့ကြပြီးမြေကိုဝင်သွားပါလိမ့်ရော။ယညတ်တက်လည်းမျက်လုံးကိုဖွင့်ပြီးမိခင်ကိုခေါ်လျက်တစ်ဖက်ကိုဆောင်းအေးလိုက်နိုင်နေ။အဲ့ဒီနောက်တော့ရှင်ယတိဟာ
မနက်ပြတထေကြီးကိုဒါရိုက်ကတင်သားရဲ့အတက်ကမသိသေးပါဘူး။ဒါကြောင့်မို့တင်အနေနဲ့လဲတင်ရဲ့ဖုံးကွယ်ထားတဲ့ကိစ္စနဲ့မှန်သောစကားတို့ကိုသစ္စာပြုပါလို့ဆိုပြီးသစ္စာပြုဖို့တိုက်တွန်းနေ။အဲဒီခါမှာမနက်ပြတကြွယ်ကြီးကလည်းတားငယ်ကိုပုတ်သက်ပြီးငါဟာအလူပြူရမှာကိုမနစ်သက်အလူရဲ့အကျိုးကိုလည်းမယုံကြည်ငါထံသို့လာတဲ့အလူကံကိုလည်းငါမနစ်သက်ဒါပေမဲ့လေအရာကိုသူတစ်ပါးတီမာဆိုတဲ့အတွက်ဘသူကိုမှအတိမပေးရဲပဲအောင့်ဤဒီကံလို့သာအလူပေးနေရပါတယ်ဤမှန်သောငါရဲ့တစ္ဆာစကားကြောင့်ငါသာရညတ်တဲ့အသက်ရှင်ပါသေးသည်လို့ဆိုပြီးတစ္ဆာပြုပြန်တာပေါ့အဲ့ဒီလိုတစ္ဆာပြုပြီးရဲ့အဆုံးမှာပဲတားဖြစ်သူရညတ်တဲ့ဟာခါအထက်မှာရှိတဲ့အစိတ်တို့ပယ်ပြတ်သွားပြီးညာဘက်ကိုဆောင်ကဖာကင်ကိုခေါ်ရင်းအိတ်သွားပြန်နေ။အဲ့ဒီနောက်မနပြတကြဲဟာတကြဲကတော့ကိုလည်းရှင်မကြီးရှင်ရည်တိနေငါတို့ကတော့လှုပ်ဝက်တဲ့ကိစ္စတွေကိုကိုစီကိုစီဖွင့်ဟပြီးမှန်တဲ့တစ္ဆာစကားကိုဆိုခြင်းနဲ့တစ္ဆာပြုပြီးကြပြီ။သင်လည်းတစ္ဆာပြုပါအောင်လို့ဆိုပြီးတစ္ဆာပြုဖို့တိုက်တွန်းမြန်နေ။ဒါနဲ့တကြဲကတော့ကလည်းအရှင်ငါမှာတခုသောတော်သစ္စာတော်ရှိပါရဲ့ဒါပေမဲ့အရှင်နဲ့ပတ်သက်နေတာမို့အရှင်ရဲ့ရှင်မမစိုးရဲပါဘူးလို့ပြောတယ်။တကြွေကလည်းရှင်မကြီးအရင်အတွက်တော့ဘာမှမစိုးရင်ပါနဲ့ငါတို့သားရဲ့အသက်ရှင်ရေးတာအဓိကမို့ဆိုသာဆိုပါငါကိုအာနာရှက်ကြောက်ခြင်းမပြုပါနဲ့မှန်တဲ့သစ္စာစကားကိုသာဆိုပါလို့တိုက်တွန်းနေမိခင်ဖြစ်သူလေငါတို့သားကိုကြိုက်သောမွေကိုမေတ္တာမရှိသလိုငါသားလေးရဲ့ဖခင်မနှပြတကြွေကိုလည်းငါမေတ္တာမေတ္တာအမှန်ပါပဲအဲ့ဒီလိုမြေတားမဲမဲနဲ့ပေါင်းတဲ့နေရာပဲမဲလေသူတပါမတီးစီရင်ဖုံးကွယ်နေရပါတယ်။အီမန်သောတစ္ဆာစကားကြောင့်ငါသားရဲ့နဲ့တဲ့အသက်ရှင်ပါစေတည်းလို့တစ္ဆာပြုလိုက်တယ်။မိခင်ဖြစ်သူရဲ့တစ္ဆာပြုအပြီးမှာတော့သားငယ်ရဲ့ကိုကအစိတ်တို့ဟာလည်းအလုံးလျှော့ကြပြီးမြေတို့တိုင်ဝင်သွားခဲ့တယ်။အဲ့ဒီနောက်သားငယ်ရဲ့နဲ့တဲ့ဟာလည်းပကတိအတိုင်းအသက်ပြန်ရှင်လာပြီးထပြီးတော့ကစားပါလေရောတဲ့ကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။